Hello, hello. ဒီနေ့တပည့်တို့တငယ်ချင်းလေးတွေကတပည့်တို့ငယ်တငယ်ချင်းလေးတယောက်ရှိတယ်။ဘုရားကြီးမြို့ကိုသွားလဲရင်းနဲ့ဘုရားကြီးမြို့မှာရှိတဲ့မိုးယွန်းကြီးအင်းကိုသွားရောက်လည်ပတ်ခဲ့ကြတာပဲဖြစ်ပါလေရှင်။ဒီမိုးယွန်းကြီး resort ကိုဝင်တဲ့လမ်းကနေစပြီးတော့လမ်းတစ်လျှောက်လုံးမှာကဘေးပညာအကုန်လုံးမှာလေယာဉ်စိုက်ခင်းလေးတွေနဲ့စိမ့်စိမ့်ဆူဆူနဲ့အရန်ကိုမျက်စိအေးစေတယ်ပေါ့နော်။ jungle ကိုကြိုက်နေတတ်တဲ့လူတွေတော်တော်တကယ်ကိုသွားရောက်လဲပတ်သင်တဲ့နေရာလေးပါ။ဒီလမ်းလေးဆိုအပင်လေးတွေနဲ့အရန်လာတဲ့ဓပုံစင်းရရင်လည်းအရန်လာတယ်ပေါ့နော်။သူရဲ့ဝင်ကြီးကတော့လူကြီးတစ်ထောင်၊ကလေး900၊ကားဝင်ခွင့်တစ်ထောင်၊စိုက်ကယ်ဝင်ခွင့်900ပဲဖြစ်ပါတယ်ရှင်။တပြိုးလိုလာလေတဲ့အချိန်ကနွေရသည်ဖြစ်နေတယ်ပေါ့နော်မိုးရင်းဆိုလို့ရှိရင်လုံးဝကိုစိမ့်စိမ့်ဆူဆူနဲ့ဒီရေဆိုလို့ရှိရင်လည်းရေတက်နေတဲ့အချိန်ဖြစ်တဲ့အတွက်ကြည်လိုက်လို့ရှိရင်ရေတဖြူးဖြူးနဲ့စိုက်ခင်းစိမ့်စိမ့်ဆူဆူလေးတွေနဲ့အရန်ကိုဘူးထက်ပို့ပြီးတော့လှပါတယ်ပြီးတော့အခုဒီလမ်းထဲကိုဝင်လိုက်ပြီဆိုတော့လည်းဒီတစ်ပင်လေးတွေမှာဆိုလို့ရှိရင်အေးအေးဆေးဆေးတပုံရိုက်လို့လည်းရတယ်ပေါ့နော်ပြီးတော့ကုတ်ပြက်လေးတွေထားပေးထားတယ်အမှားတိုင်းမအေးဆေးတငယ်ချင်းတွေ chill လို့လည်းရတယ်ပေါ့နော်ဒီသူ့ရဲ့ဒီနားနေဆောင်နေရှိတဲ့ဘက်ကိုဝင်လိုက်ပြီဆိုတာနဲ့ကလေးတွေကြိုက်နှစ်သက်စီမဲ့ကလေးကစားခွင့်လေးလည်းရှိပါတယ်ရှင်။မျိုးပြမှာနေရတဲ့ကလေးတွေအတွက်ဒီလိုမျိုးလွတ်လွတ်လပ်ကစားလို့ရတဲ့ကစားခွင့်လေးကိုတွေ့လို့ရှင်ကလေးတွေကအရန်သဘောကျကြမှာပါ။တပည့်တို့ကတော့ဒီ reception ရှိတဲ့ရှူလျှောက်လာတဲ့လမ်းမှာပေါ့နော်အဲ့လမ်းမှာဆိုလို့ရှင်ဒီငါးရုပ်ကြီးတွေ့တယ်ဒီတံတားလေးကနေတွားပြီးအဲ့ငါးရုပ်ထဲမှာဓပုံရိုက်လို့လည်းရတယ်ပေါ့နော်သူကဝါးနေလည်းလှုပ်ထားတာပဲဖြစ်ပါတယ်ဒီချောင်းကတော့ဒီအင်းလင်းကတော့ပေါ့နော်ဒီမိုးယွန်းကြီးကထွက်သည်များငရမ်းချောက်အကုန်လုံးကဒီအင်းကထွက်တာပဲဖြစ်ပါတယ်အခုရေကြားတဲ့ယာတိဖြစ်တဲ့အတွက်ငါဖန်းနဲ့ယာတိလို့လည်းခေါ်ပါတယ်ပေါ့နော်ဒီလိုရေကြားတဲ့အချိန်မှာငါဖန်းသမားတွေအတွက်ပို့ပြီးအလုပ်ဖြစ်တယ်လို့လည်းပြောပါတယ်ဒါကသူရဲ့ reception ကိုသွားနေတဲ့လမ်းပေါ့နော်သူရဲ့ကန်ထဲမှာဆိုလို့ရှင်နွေရာသီမာတော်မှာဒီလိုမျိုးကြာပန်းနေပွင့်နေတော့ပဲပေါ့နော်အဲမိုးရင်းဆိုလို့ရှင်တော့ကန်တကန်လုံးအပြည့်ကြာပန်းနေပွင့်ပြီးအရန်လာတယ်လို့တငယ်ချင်းကလည်းပြောပါတယ်ပြီးတော့တပည့်တို့တငယ်ချင်းတွေအကုန်လုံးဆက်လီစီဖို့သွားနေပါတယ်ဆက်လီကတော့အခုရေကြတဲ့အချိန်ဖြစ်တဲ့အတွက်ပေါ့နော်အရန်အဝေးတော့စီးလို့မရပါဘူးအခုလိုရေကြတဲ့အချိန်ကငါဖက်ရာသီလေးဖြစ်သွားတဲ့အတွက်ကံရဲ့အောက်မှာဆိုလို့ရှိရင်ငါဖက်ပိုက်တွေနဲ့ညှိနိုင်တဲ့အတွက်တပည့်တို့ကအဝေးကြီးစီးလို့မရခဲ့ဘူးပေါ့နော်တကယ်တော့ဒီဆက်လေးကနေနည်းနည်းလေးဒီကံရဲ့ခက်ဝေးဝေးကိုထပ်ပြီးတော့မောင်းလိုက်မယ်ဆိုလို့ရှိရင်ဒီအင်းထဲမှာဖျားတဆူရှိပါတယ်အမှဆိုလို့ရှိရင်ဖျားဖူးပြီးတော့ဓာတ်ပုံလလလေးလည်းရိုက်လို့ရတယ်ဒါပေမဲ့တပည့်တို့ကရေကြတဲ့အချိန်ဖြစ်နေတဲ့အတွက်အဲ့ဒီမသွားခဲ့ရဘူးပေါ့နော်ပြီးတော့အခုတပြေးပြမယ့်နေရာလေးကတော့ဒီကံပေါ်မှာပေါ့နော်နားနေတဲ့ငှက်ကလေးတွေဖြစ်ပါတယ်လုံးဝငှက်တီးဆိုအများကြီးပဲငှက်တီးမှာထောင်ထဲကိုချီမှာပေါ့နော်သူကသူ့ရဲ့အင်းကလေလုံးဝကြေးလက်တလိမ့်ဆန်လေးတွေအတွက်တဘာဝဘေးမဲ့တော်လို့ဖြစ်နေတော့ငှက်ကလေးတွေဆိုလည်းမမြင်ဘူးတဲ့ငှက်ကလေးတွေတောင်တွေ့ခဲ့ရတယ်ပေါ့နော်ကဲဒါကတော့တပြေးလို့ဆက်လေးကနေပြန်လာပြီးတော့သူ့ရဲ့ reception ရဲ့ဒီခေါင်မိုးလေးကိုသဘောကျလို့ပေါ့နော်ဖြာလေးတွေနဲ့အလှဆင်ထားတာပေါ့ပြီးတော့တပြည့်တို့တငယ်ချင်းတွေအကုန်လုံးကဒီမှာတငယ်ချင်းရဲ့အိမ်မှာတဲမှာဖြစ်တဲ့အတွက်ပေါ့နော်ဒီငါးဖန်းစိတ်မှာငါးကင်မိုးတွင်ငါးလာဝဲတာပဲဖြစ်ပါတယ်ရှင်ငါးကအရန်လက်ဆက်ပြီးတော့တပြည့်တို့ကင်စားတာခြုံပြီးတအားကိုကောင်းပါတယ်လက်လက်ဆက်ဆက်ဖန်းထားတာပေါ့နော်ဒီအင်းမှာညာအင်းညင်းနေတဲမယ်ဆိုလို့ရှင်လေတဲလို့ရတဲ့ဘန်ကလိုလေးတွေရှိပါတယ်။တပည့်တော်ကတော့တငယ်ချင်းအိမ်မှာတဲပြခဲ့တဲ့အတွက်ဘန်ကလိုလေးတွေတော့မထိုင်းပြခဲ့ရဘူးပေါ့နော်။ဒါကတော့အပြန်လမ်းမှာတွေ့ရတဲ့ကျွဲအုပ်ထဲမှာအရန်ကိုလှပြီးတော့ထူးခြားနေတဲ့ကျွဲအဖြူလေးပေါ့နော်။မျက်လုံးလေးတွေနေပြီးသဘောကျလို့ရိုက်ခဲ့တာပါရှင်။ကဲတော့ရောက်လက်ပတ်ကြည့်ကြပါအောင်နော်။